ွင့်ကြီးဌာနအချုပ်ဟာလွှတ်တော်ကိုယ်စားလှယ်တွေကပကတိမြေပြင်အခြေအနေတွေကိုဆွေးနွေးတဲ့အခါအနာဘောဒုက္ခတလို့ဖြစ်တာမျိုးရှိကြောင်းနဲ့အဲ့ဒီလိုဝေဖန်မခံခြင်းမှာကတည်ဆဲဥပဒေ၊ဤဥပဒေနဲ့စီမင်းစည်းကမ်းတွေအတိုင်းလုပ်ကိုင်ဆောင်ရွက်ဖို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကပြောပါရယ်။ဖေဖော်ဝါရီလ19ရက်နေ့ကကျင်းပတဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကအဲ့ဒီလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါရယ်။တချို့ဝင်ကြီးဌာနကကျွန်တော်တို့အဲ့လိုကိုယ်စားလှယ်တွေအောက်ခြေပကယ်တိမြေပြင်ဖြစ်ပျက်နေတဲ့အခြေအနေလူဆွေးရတဲ့အခါပုံနဲ့ပြောရရင်အနာဘောဒုက္ခရှိပါတယ်။အဲဒီတော့အဲဒီလိုကိုယ်စားလှယ်တွေဆွေးရတဲ့ဆိုတာကိုယ်စားလှယ်ရဲ့ပါလီမန်တရီအိုဗာဆိုက်ရဲ့ check and balance ဘောရဆွေးရတာဖြစ်ပါတယ်။အဲဒီလိုဆွေးရတာကိုတချို့ဝန်ကြီးဌာနအနေနဲ့သူတို့ဝန်ကြီးဌာနကိုဝေဖန်တယ်ထိုးနှက်တယ်ထင်ရင်အဲ့ဒီလိုကိုယ်ပိုင်တော်တွေဆွေးနွေးလို့မရအောင်မေးမြန်းလို့မရအောင်အစိုးတင်လို့မရအောင်ဝေဖန်ထိုးနှက်လို့မရအောင်တည်တဲ့ဥတွေမြို့တွေနဲ့ညီစီမင်းစည်းကမ်းနဲ့ညီလုပ်ထုံးလုပ်နေတဲ့အညီမှန်မှန်ကန်ကန်လုပ်ဖို့လိုပါတယ်ဆက်လက်ပြီးဝင်ကြီးဌာနတွေအနေနဲ့လှုပ်ထုံးလုပ်နေစီမင်းစည်းကမ်းအတိုင်းမလုပ်ပါကလွှတ်တော်ကိုယ်စားလှယ်တွေကဖွဲ့စည်းပုံအခြေခံဥပဒေ71ကာကြီးကပေးထားတဲ့အခွင့်အာဏာအရ check and balance တဘောအရာဆွေးနွေးရမယ့်အခွင့်အရေးရှိကြောင်းအဲ့ဒီလိုအာဏာမသုံးဆဲစေခြင်းပါကဝင်ကြီးဌာနတွေအနေနဲ့ဥပဒေ၊ဤဥပဒေစီမင်းစည်းကမ်းအတိုင်းလုပ်ကြဖို့အတိပေးလိုကြောင်းလဲဦးဝင်းမြင့်ကပြောပါရယ်လွှတ်တော်ဥက္ကဋ္ဌရဲ့ပြောကြားချက်နဲ့ပတ်သက်ပြီးလိုင်းဘွဲ့မဲဆန္ဒနယ်မှာလွှတ်တော်ကိုယ်စားလှယ်ဦးခင်ချိုကလက်ရှိဝင်ကြီးဌာနအချို့ကလုပ်တဲ့လုပ်ငန်းတွေမှာအချို့ကတမယိုးကျအတိုင်းလုပ်နေကြတဲ့အတွက်အောက်ခြေမှာဖြစ်ပျက်နေတဲ့အနေအထားတွေမှာအားနည်းချက်တွေကိုပြောတဲ့အခါမှာမကြိုက်ကြတာရှိတယ်လို့ပြောပါရယ်ဒါအပြင်လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့လွှတ်တော်မှာအစိုးမေးခွန်းအနေနဲ့ပတ်သက်ပြီးဆွေးနွေးကြတဲ့အခါမှာလွှတ်တော်ဆိုင်ရာဥပဒေ၊ဤဥပဒေတွေအစိုးမေးခွန်းတို့နဲ့ပတ်သက်တဲ့စီကံချက်၊ကန့်သတ်ချက်တွေနဲ့မညီပါကလည်းသူ့အနေနဲ့တားမှာဖြစ်တယ်လို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကပြောပါရယ်အလားတူဖေဖော်ဝါရီလ15ရက်နေ့ကပြည်သူ့လွှတ်တော်အစည်းအဝေးမှာဖာပွန်မဲဆန္ဒနယ်မှာလွှတ်တော်ကိုယ်စားလှယ်ဦးစောထွန်းမြတ်အောင်ရဲ့ညောင်လေးပင်မြို့ကိုခရိုင်အဆင့်တိုးမြှင့်ပေးရန်နဲ့ဖက်ဒရယ်စနစ်အားဖွဲ့စည်းပုံပြင်ဆင်ရေးဆွဲခဲ့ရင်ညောင်လေးပင်မြို့ကိုခရိုင်အဆင့်ထည့်သွင်းရေးဆွဲဖို့အစီအစဉ်ရှိမရှိမေးခွန်းမေးမြန်းခွင့်မရခဲ့ခြင်းမှာလွှတ်တော်ဆိုင်ရာဥပဒေ၊ဤဥပဒေမေးခွန်းနဲ့ပတ်သက်တဲ့ကန့်သတ်ချက်စီကံချက်တွေနဲ့မကိုက်ညီတဲ့အတွက်ဖြစ်တယ်လို့လည်းဦးဝင်းမြင့်ကလွှတ်တော်မှာရှင်းလင်းပြောကြားခဲ့ပါတယ်။